Sally Update New ပေးတကြီးမင်္ဂလာပါဒီနေ့မဆက်ပေးမှာကတော့မြန်မာနိုင်ငံမှာပထမဆုံးမှာစီဒီကစီးနိုင်ခဲ့တဲ့အမေသမီးကြီးကြီးလေးအကြောင်းပဲဖြစ်ပါတယ်အဖြူအမဲရှင်ခေတ်ကာလကလေးကမတ်ဖေတာဆိုတဲ့နာမည်ကြားလိုက်တာနဲ့တရုတ်ဆောင်ကြီးကြီးထိမှန်ပြည်သက်တွေတန်းသိကြမှာပါပဲသူမဟာချစ်သက်ဝေရုပ်ရှင်စကားနဲ့အနုပညာလောကတွေကိုစတင်ဝင်ရောက်ခဲ့တာဖြစ်ပါတယ်တရုတ်ဆောင်မလုပ်ခင်ကပြဆက်မင်းသမီးလုပ်ခဲ့သူသူဦးပါကြီးသေးဟာမျက်နှာမြင်ချစ်ခင်ရဲ့အတန်ကြာသနာဆိုတဲ့စကားနဲ့ညီတဲ့မင်းသမီးလို့ဆိုရမှာပါသူပါဝင်မှတာအောင်မြင်တဲ့စကားတကားတွေခစ်ဆိုတာဖြစ်ခဲ့ပါတယ်ဒါကြောင့်မြန်မာနိုင်ငံရဲ့ဝင်ငွေအကောင်ဆုံးနဲ့မင်းသမီးဖြစ်သလိုမြန်မာနိုင်ငံရဲ့ဇက်ဆောင်အကောင်ဆုံးတရုတ်ဆောင်စုမင်းသမီးစုကိုရရှိထားတဲ့ပထမဆုံးမင်းသမီးတယောက်ဖြစ်ပါတယ်ကြီးကြီးသေးဟာရက်ကွင်းကိုလာရတဲ့အခါတိုင်းငေးရတဲ့အခိုက်အတန့်တွေအများကြီးရှိတယ်လို့သူနဲ့လောက်ဖော်ကိုင်းဘတ်တွေကပြောပြခဲ့ပူပါတယ်ဒါကတော့မာစီတီကားနဲ့ရှူတင်ရောက်လာခဲ့လို့ပါသူမရဲ့ဝင်ငွေဟာနိုင်ငံခြားကနေတော့မာစီတီကားကိုမှာစီးနိုင်ခဲ့တဲ့အနေအထားတစ်ခုဖြစ်ခဲ့ပါတယ်သို့ပေမဲ့ဘလောက်ပဲရုပ်ရှင်လောကမှာအောင်မြင်အောင်မြင်အိမ်တော်ကြီးမှာကံကောင်းသူမဖြစ်ခဲ့ဘူးလို့လည်းသိရပါတယ်ရှင်